ပကြီးဆိုးနိုင်ဦးဆိုလျင်သူ့ရဲ့ထင်ရှားလာတဲ့အကောင်လေးများစီးတွေကိုအရင်ဆုံးပြင်မြင်မိကြမှာဖြစ်ပါတယ်အဲ့လိုအချိုးပြကြီးဆွဲထားတဲ့အကောင်လေးများစီးတွေနဲ့အောင်မြင်နေတဲ့ပကြီးဆိုးနိုင်ဟာနောက်ထပ်စီးတွေတစ်ခုကိုအစပြုပြီးပကြီးရှိသူတွေလက်ထဲကိုချပြလိုက်ပါတယ် ဒီပင်လို့အမိပေးထားတဲ့တမောဆီလောင်ပကြီးကားများစွာနဲ့အင်စတော်လေးရှိဆက်ဆံပြုလုပ်ထားတဲ့လူမျက်နာစကူရုပ်ကြော်တွေပေါ်မှာတမောဆီယောင်တွေပကြဲထားတဲ့ဖန်နီမှုလက်ရာတွေကိုရန်ကုန်မြို့နယ်ဝရီလန်းကတင်းကလရီမှာမေလ၁၆ရက်နေ့ကစပြီးပြသလျက်ရှိပါတယ် အများနဲ့မတူပဲတမှုခွက်ထက်လာတဲ့ဖန်တီးမှုအကြောင်းကိုပကြီးဆိုးနိုင်ကအခုလိုပဲဖိကြားပေးခဲ့ပါတယ်ဒီရင်းနှီးစနစ်ကဗျာစူစားလို့တမင်းရင်းနှီးစနစ်ကဆိုတော့ခဲကောင်းမယ်အယောင်လေးဖြည့်မယ်နောက်ခံလေးစေးတုံမယ်ပေါ့နော် စီမချောက်လို့ဆိုရှင်ကိုတဖြည်းအပြင်ကိုထွက်သွားမယ်ပေါ့နော်တဖြည်းဖြည်းပေါ့နော်ခေါင်းနဲ့လှုပ်လှုပ်လို့ရတယ်ပေါ့ဒီရင်းကြီးကျတော့တမောစီနဲ့ကျွန်တော်လှုပ်လှုပ်ရတဲ့အခါမျိုးကျတော့ဘယ်လိုခေါင်းလဲချက်ချင်းပဲပေါ့နော်ခုလက်ထက်ကိုတမောစီတူပြီးတာနဲ့ဘာလုပ်မလဲပေါ့နော်အမြန်လုပ်ပေါ့မလှုပ်လို့ရှိရင်ဒီခေါင်းကတွေ့တွေ့ကြာနေတာလीအဲ့အဲ့ဒါမျိုးဆိုတဲ့ခေါင်းမျိုးကျတ
ကျွန်တော်ကြီးနေတဲ့ကာလလောက်မှာကြားထဲမှာကျွန်တော်မိမိဆိုသွားတယ်ဆုံးသွားတဲ့ခါကျတော့ကျွန်တော်တလကြွကျွန်တော်ကိုကျွန်တော်ဘာမှမလုပ်ဖြစ်ဘူးဗျ။နောက်လုပ်ဖြစ်ဒီအဲ့ဒီတမောစီဒီဒရစ်ပင်ကိစ္စကိုပဲကျွန်တော်လုပ်ဖို့ကြိုးစားတဲ့ခါကျတော့အဲ့ဒီအားကြီးကျွန်တော်မှမရှိဘူး။မရှိတဲ့ခါကျတော့ကျွန်တော်မလုပ်ဖြစ်ဘူးပေါ့။အဲ့ဒီကြာမှာကျွန်တော်တိလိုက်တာပေါ့နော်ဒီကိစ
သူ့ရဲ့ပြပွဲကိုမေလ23ရက်နေ့အထိအခင်းကျက်ပြသမှာလို့လည်းသိရှိခဲ့ရပါတယ်ဒီလိုပြဒီမျက်နှာပုံတွေကကျွန်တော်အနေဖြစ်တဲ့ဟာကြားလာနေပြီပြီးခဲ့တဲ့5နှစ်လောက်ကဗျာကျွန်တော်ဒီပေါ်မှာကျွန်တော်ဟိုဒီကျွန်တော်တို့အနေရှိတယ်ဗျာမျက်နှာတရုပ်မျက်နှာပုံဘာလို့ရှိအကြောင်းလေးချဲ့နေတာလေအဲ့ဒါနဲ့ကျွန်တော်ရောင်းချဲ့မယ်လို့ကျွန်တော်လှုပ်ထားတာဗျာလှုပ်ထားရင်ကနေပြီးတော့ဘယ်လိုခေါ်မလဲမိမိပြပြအောင်ချဲ့ကြည့်ရဗျာချဲ့ကြည့်တဲ့အခါကျတော့စီးရီယာရှုပ်ပြီးတော့စီးရီယာဒီဘယ်လိုခေါ်လဲပေါ့နော်ပလတ်စတာနဲ့ဒီဂုံကြီးအိတ်နဲ့ဆိုစီးရီကပြားစုပ်တဲ့အခါကျတော့ကျွန်တော်လူချင်းနဲ့တပ်ချအောင်မရဘူး။မရတော့ကျွန်တော်လည်းအဲ့ဒီလူကိုမလုပ်ခင်မြွေးပြပြထားလိုက်တာ။ဒါဆူသားပါစို့ဗျာ။ကျွန်တော်မိမိစုံနေစုံတဲ့အခါကျအိမ်ရှင်းလာတော့ဓာရီထွက်လာတယ်ပေါ့နော်။ဓာရီဒီမျက်နှာပုံတွေထွက်လာတဲ့အချိန်ကျွန်တော်လည်းဓာရီဒီ dripping လုပ်နေတဲ့အခါကျတော့ပေါ့နော်။ငူညင်ညာတဲ့မျက်နှာပြင်မှာရေးရနေပြီးတော့ငူညာတဲ့ဒီမျက်နှာပြင်ပေါ့နော် dripping နဲ့စပြီးတော့လုလိုက်တယ်ပေါ့။အခုဘလူးစလုမဲ့ဘာညာဆိုတော့တိုက်ဆိုင်မှုတစ်ခုပဲပေါ့နော်။ရည်ရွယ်ချက်ထားပြီးတော့ကျွန်တော်လွှတ်ခဲ့တာမဟုတ်ဘူးပေါ့။ဒီပွဲကဘာလို့ပြောမလဲကိုဆိုးနိုင်ရကျွန်တော်ဖိတ်စာပြီးနိုင်လာဖြစ်တော့เนาะအခြားပွဲနဲ့မတူဒါဘယ်လိုမတူလဲသူကအဆက်လေးချတာပေါ့เนาะအဲ့မျိုးနောက်ပြီးတော့အယောင်လေးပေါ့ဟုတ်ကဲ့မြင်ရတွေ့ရခိုင်တဲ့မှာတမျိုးဖြစ်တယ်ဟုတ်ကဲ့နောက်ဘာလို့ပြောမလဲနောက်ထူးခြားမှုတစ်ခုကဒီမျက်နှာဖုံးနဲ့ပတ်သက်ပြီးပေါ့เนาะဒါလည်းဟိုမြင်နေတွေ့နေကြမှုပမတ်ကျွန်တော်ထင်တာ installation ပုံစံမျိုးပေါ့เนาะဒါမျိုးမဟုတ်ဒါဘယ်လိုပြောမလဲဟိုစိတ်ကူးပေါ့เนาะကျွန်တော်တို့ဘာဆက်လုပ်ရမလဲကိုဆုံးနိုင်လောက်ပြသွားနေအတူတူပဲပေါ့ကောင်းပါလေအကုန်လုံးဟောစိတ်ကူးရရကျွန်တော်ပကြီးခရာတွေအတွက်လေဒီပွဲလာကြအယောင်တွေရောစိတ်ကူးတွေရောဟောက်ကင်ဒီကူကဒီကူကစုတ်တန်တဲ့ဆိုတော့
ဆိုတာနဲ့ရေးတဲ့ကိစ္စတွေစိတ်နဲ့ဆိုတာနဲ့တူရေးတဲ့ကိစ္စတွေကနားလို့ရတယ်ဗျဒီကိစ္စကဘောနော်ဒီနားလို့မရဘူးဘာလုပ်မလဲဗောနော်ခုနကကျွန်တော်ပြောသလိုဗောနော်လုပ်မယ်ဆိုတော့အားကြီးနေဘူးဘယ်လိုဗောနော်ဒီကောင်လည်းအာယူပြီးတော့နော်ပြင်းထန်ထန်လို့လှုပ်လိုက်ရတော့ပို့ပြီးတော့ကျွန်တော်ထင်တယ် အဲ့ဒီဟာကြာဒီတော့စဉ်းစားပါဆိုအဲ့တော့ဘာဖြစ်လဲဆိုတော့တစ်ခါကျတော့ရှင်ရှိပါဗျအပြက်တွေမြားကြီးထွက်သွားတယ်ဗျအဲ့လိုစိတ်မရှိလို့ရှင်အပြက်တွေအဲ့လိုထွက်သွားတယ်ဗောအဲ့ထွက်သွားပြီးတဲ့နောက်ပိုင်းမှာဗောနော်အဲ့ဒီစေးနဲ့လူနဲ့ပြောတော့အချိန်စမှန်လာလားမသိဘူးဗျအဲ့ဒါမျိုးဆိုရင်ပြောတော့ရလာကြတယ်ဗောနောက်ဒီဥစ္စာလဲဒီပြင်ပေါ့နော်ဒီပြင်ကိစ္စကိုဇလိုင်းမတက်လို့ရေ
easy me long me de me hari de de bo na di dripping mo dripping yee de kaisa ma ja yin ya da kha de jaro chin ku tu a yee lai lu bya ku sait ne ku di yee de kaisa ne ya bya lu khon lo ta that de ja ma tu a bo kon le bo no ya da bya sait ka le ni me de mi ba nya so lu chin jaro lu chin ne ha u ya ya ga de bo no สุซาบะเสียเจอหนูว่ายีลาได้อายุนี้ยีลาได้อายุนี้ยีลาเลยสิไซไม่ทูเลยเจอยีเลยสว่าตีเลยจ้ะดีอุษาเลยจ้ะเน้นจ้ะรอบลูกคนแม่บ่เนาะเจอไอ้ไก่ตาอาเน่ซวาได้เน้นซวาได้ขาจ้ะรอเจอทาวจี้ปิ๊ดแล้วเจอโกไหลแม่บ่ดาบิจีกาลาบ่มีผิดเลยบ่ดาแม่เลยมีผิดปิ๊ดแล้วตั้วปิ๊ดแล้วไอ้บิจีกานี่แม่เจอไซนี่ทูจี้ได้เลยเนาะลูกอยู่ลูกสิงอีสาเจอตั้วลุไล่เลยลุไล่ได้ขาจ้ะรอบาผิดเลยตัวไอ้จ้ะมาบ
ဆိုင်ရလဲဗျာသူကပြဿနာတစ်ခုကတခါကျလို့ရှိရင်ဒီကားရေးနေဗျာရေးပြီးလို့ရှိလို့ရှိရင်ကျွန်တော်ထားလိုက်တယ်ထားလိုက်ပြီးတော့မှကျွန်တော်ဆိုင်ပြန်ထိုးရပေါ့အဲ့ဒီကျွန်တော်ဒီကားရေးနေတဲ့ဇောရှေ့နေရပေါ့နော်တည်သွားတယ်ပေါ့အဲ့လိုဆိုင်ထိုးလို့ဆိုလို့ရှိရင်ဆိုင်ကဟိုတမင်လိုမတည်ဘူးကိုယ့်အနေကိုယ်ဆိုရင်ကိုကြည့်လိုက်ရင်တည်တယ်အဲ့ဒီဆိုင်ကအားမပါဘူးပေါ့အဲ့
ကိုနွေးနွေးအချိန်ပူနွေးနွေးအချိန်မှာပဲဆိုင်းအောင်လဲကျွန်တော်အဲ့လိုထုတ်လိုက်ပါเนาะအဲ့ဒါဆိုရင်တော်တော်များများလေးအဆင်ပြေတယ်ဒါတော့အဆင်မပြေတဲ့ကိစ္စတွေတော်တော်များများရှိတယ်ဗျရှုလိဟာတွေဆိုရင်ဒီတုံးသက်တာဒီငါသက်တာပြောင်းကျွန်တော်ပါရှင်ပင်နဲ့ထူတာပါရှင်နဲ့ပင်နဲ့ထူတဲ့အခါကျတော့ပါရှင်ပင်ကဒီအောက်ကတခြားလဲကျန်းတဲ့အခါကျတော့ဗျတိတ်ပြီးတော့လွယ်လွယ်ကူမဖြစ်ဘူးအ
ဒီလိုကြဒီကြီးပါညာပေါ့နော်ကျွန်တော်လို့ပေါ့လူပညာဆိုတဲ့ကိစ္စကိုကျွန်တော်တော်တာမူထားရပြတော်တာမူထားတဲ့အခါကျွန်တော်ဒီစကလုံးမျိုးကျွန်တော်လည်းမတုံးကျင်ဘူးပေါ့နော်ဒါပေမဲ့နောက်ထားပေါ့ကျွန်တော်လုတ်တဲ့လုစားတွေဒါပေမဲ့လည်းမတုံးတော့လည်းဒါပကြီးမဟုတ်ဘူးလားဆိုတော့ဒါပေမဲ့နီးနေလှည့်ပြောဖို့ကလည်းမရှိဘူးလှည့်ပြောလို့ရှိရင်ကျွန်တော်တောင်းတဲ့ကပ်ပြီးတော့တရမှာတကောင်အသက်ဆ
ကျွန်တော်အဲ့ဒီဘယ်လိုကောင်းမလဲညနေတော့
ตามมาด้วยเช่นยีชูบีว่าจุดนั้นกูจะต้องไปไหนยีต้องไปเชียงรายมาจุดนั้นไปจีนใช่ไหมจุดนั้นไปจีนมาบ่เนาะน้องนี่งาบาลุงเนี่ยเส้นอะไรน้องนี่จ่ายดีตัวดีเลยเดี๋ยวถ้าไม่ได้คุยสิ่งอะไรใครจะได้ชีวิตสิ่งนี้กูรู้ว่าตัวถ้าตัวไอ้เก็บมาจีนมากูถ่ายในดูเช่นนั้นดูเช่นนั้นดูผิดตัวอะไรข้ามดูได้สิ่งเดียวบ่เนาะแล้วดูเลยว่าเช่นนี้เช่นนี้เนี่ยบ่เนาะสิบบาทดีพี่สิบบ่เนาะที่เจ้าดูไม่สวยบ่เนาะหรือเสื
ကျောင်းများများထည့်သွင်းခြင်းဖြင့်ဓမ္မဂီတလောကရဲ့ကိုယ်ပိုင်ကိုမြင့်တင်အားပေးကြပါရှင်။